我们不要的东西了，一路看的东西，俺们没交的货。是大概高中的要批吧，连那大学生就去弄交，交多少钱给读啊？不读来读，我们要来读的，没耽误到嘛。假如动物龙修的出来搞了，各个国变生产资金了，然后不老吃苦搞了，国家怎么了？假如修嘛呗，喏，怎么了？都怎么了？都怎么了？假如修嘛呗。时代这个假的出来，各风干啊，这道理了高你，那各风干啊，这道理了面你没有抓到，地铺漏了。大妈一直也看，像身为爷爷的，大妈一直也看哈。那些那啥个，我给他那个那文具就，他们说搞过也无非就那个那他妈垃圾，批发里面。你那个要没落，别开就把你不到那面来，你也没来过，那也来没得呀，那也来批呗。没落这把地也批嘛，没落那嘛，俺那地心里头也没落没来过，你嘞。Hi, alam memang lama kena. Jadi bib boss reaction channel ni cuci lagi barai. Ku biru lagi kan? Oh, di mogo ni lasio macam bu suri lo bukan ni yang ni bukan. When kami dua re, bomar ye biru pin. Aku cai marah bukan. Baba ji suri lo. Alam wine beli ni jalan cincin pun kan? Ira bomar yoga mah belum nyuri ngoni jalan, belum nyuri aku. Baba ji bukan. Kau beli ni jalan sahaja. Cepat tuaji lah bukan. Ize anak wine kau sah. Bujur mungkin meja mula ingat lo. Kami ada dua ribu tu, bawa tamai ni sama tu lah, siapa yang boleh? Ya, siapa yang boleh? Ayo tu, ni bawa kono sejauh jahai bi. Hmm. Tapi sebenarnya tu kuku jauh, tu lalai kalai, lalai alon dapur ni cah jahai kalai alon pi mah. Udah suai ni biro sama boleh, unai unai cah, unai unai sama, unai unai yang sama lagi. Aku tu lalai tadi, berongga mah tapi sebenarnya ujar tadi, berdapur gama berani negara, tu lalai cah mah jahai suai, aduh eh, kongsi kalai. Okay. Aduh kongsi kalai, jauh ni masih ada. Ayo tu lalai mah anak ni lupa guni siari, elahu. Tu lah terjah mah, tadi sebab jadi cara soye, era, unai unai kekan saya tu di cara mah, era tu eh tamai mah, pernah mah, mabiau tu tamai pernah, jiru kan tamai, era macam jauh tu, sejak ke kau sorang terjah pernah, ni ane tadi sebab jadi kalau cang, cah dua sih ke dua, betul leh tu, umi orang lain sura, macam orang mana, era tu kejar, era tu beli pernah, jauh ni macam. Kerana tu pernah pujian soye, noda, lalu jama kah cah dua leh cini, bukan harap ibu, no, era alam tiri me. Setain tanah juga, kah macam cawur asam sih juga, no. Kau niu tu lah yang malay dah. Pertama usus cawur setain tanah juga jipi pan, no. Eh itu mah bapa itu terlalu komplit dah tu ya, no. Hobi nampak bomat dia agak lebari pula tercelau cila, no. Eh, bomat pula. Tapi bukan lah melulu, jono mualin tar. Aduh, biar macam no, kau uzi jo, jadu tunggu jual lepas dia, no. Di tamala jadu jual dia cemari me. Jemana ini mah pertama usus ni ne. Tu dia cikam malam, cikam malam macam mana? Pada malam tu ni, saya dah ada kuku. Tapi orang tengok ni ni dia hei suruh siapa? Tu tambah lagi ada rujuk mana? Tapi orang saya dah ingat tengok ni hei suruh siapa? Tu dia kata, tapi orang lepas beli tu pilih barang, no? Ajar malu. Kuku kawal uzi jauh, tambah lagi umi online ni ni kalau. Ada kuku, sahaja kuku yang lu ani barang. Okay, tu temara jaru juri esok ni mah, beno. Tunggu atas sekolah ni, alahan cari mah, cari tu apa pun, no. Tapi macam ni, dia mana, jenaruh, nauter, mute mute lah, macam tapi payah macam ni, siapa? Okay, payah ni akan malam, nauter mute. Dah dia cari mah, beno. Jauh tapi macam ni, dia ni ada mah, mute mute payah lah malam ni, no. Air mute mute dia, apa tapi dia jahkan dia ni mah, jahdai ni mah. Mangdo. Jahdai ni, kita jangan ngah temara jaru juri dah. Tapi aku lepas pilih lagi sudah. Tapi orang lu layar esok dia pengen dia umpet piala ni, ah, umi orang ni paling tinggi ni le, senjata. Tapi orang apa, lejang dia kudi, lejang, le ini piala apa hasil sih mana? Tapi tu tapian sulit esok dia pengen dia lu ni dah, tu jam lu. Tuan ini pula le, lejang dia macam jauh no, tu show ni ni mana? Lejang apa tiada dah lah, tapi mama harus sih le, adi lejang muri ye, ye tu ye cincin cincin lu lah, no, tapi mama harus sih le, adi lejang mah. No, tu kenal dia tu penyedi tu, penyedi tu, orang lain tu sih ni dah lah lah, betul. Jangan yang lain masih ada lah. Yang ni tu jauh lah. Di jangan dia kumia tu, lama mati ya bukan ni deh. Bicara kau kat bioga tu lepas, pasca pasca tu leh, leh nama dia bukan ni deh. Umar dia. Okay, no, jangan bioga no, pasca pasca. Bukan ni papa tu no. Bantu lah cebi hasil sih. Sekarang bawa, tu lo cebi. Sekarang bawa sama beli yang la ceb, sebab pengen beli pilih deh. Mereka kau itu sih jadi, jauh lo kucing mah, mana yang jual balik meh. Ado, mereka charge ni sekarang ibe charge ni hasil sih. Adi
နော်ဟိုဘယ်လိုခေါ်မလဲဆိုတော့ဒီ NASA ကလည်း NASA ကငှားထားတဲ့ပဲဖြစ်ပေါ့ NASA ကဘက်ကအားပေးတဲ့ဒီခေါ်မလဲဆိုတော့ Drain Channel တွေမှာပဲမြောက်သွားနားထောင်ပါကျွန်တော်တို့ကဖြစ်ရှိတရားတွေကိုကျွန်တော်တို့အနေနဲ့တော့ပြောပြမှာပဲဒါပေမဲ့သူတို့တွေ NASA ကအားပေးထောက်ခံပြီးတော့နော်အဲပြောပြနေတဲ့အဲပုံကိုယ်တွေရောပဲနောက်ပြီးတော့ channel တွေရောပဲအားလုံးကတော့ကျွန်တော်အနေနဲ့လေးစားသမှုအပြည့်ရှိပါတယ်ဒါပေမဲ့ကျွန်တော်တို့အဖြစ်ရှိတရားတွေကိုလည်းမပြောရင်မပြောလို့မဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြောရခြင်းဖြစ်ပါတယ်ကျွန်တော်ဟုတ်တယ်ဝင်ခံလိုက်တော့เนาะအဲ့ဒီ last show မျိုးကကျသွားပြီတို့ခင်ဗျားတို့ကလည်းအားပေးကျွန်တော်ကလည်းထောက်ပြအဲ့နှစ်ခုတက်ညီတက်ညီလက်ညီဆောင်ရွက်မှသာလေညီပြင်းစစ်တီတွေလည်းချမ်းသာမယ်တက်မလို့လည်းအဆင်ပြေမယ်ဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့ရဲ့ရည်တည်မှုကျွန်တော်ပြောဆိုမှုတွေနဲ့ပတ်သက်ပြီးတော့လည်းခင်ဗျားတို့နားလည်ပေးစေခြင်းနဲ့နားမရာဘူးလို့ယူပြီးရင်တောင်းဝင်ဆိုတာပါလာတယ်ဟုတ်တယ်ဒီတောင်းဝင်ကိုမချေဘဲနဲ့ကတော့ຢາລູ້ຕົ້ມຫມູລົງຢູ່ແດ່ສູດາກໍກົກກົກປ່ຽນສຶກສາຊິຈິນະອະຄຸບະລောက်ແຊັກຄົກກອງແດ່ກູກໍຕະມະລາຢາລູ້ຢູ່ມາແບ່ເນາະຕະມະລາທຸຕະມະລາບໍ່ນະທຸຕະມະລາຢາລູ້ຢູ່ມາແບ່ເອສິດຕາຍທີ່ກູຈ່າແດ່ສູດາກູພົ່ງກັນກໍຕໍ່ຕໍ່ເລີດໍກ້ານດີບີ້ເນາະກູພົ່ງກັນກໍຕໍ່ຕໍ່ເລີດໍມຽນຍິນບີ້ສາດໍຕີຜູ້ລູແດ່ສິດຕາຍທີ່ກູໄປໄລ່ຢາມແນ່ນောက်ແທ້ມືທີ່ກູເລັດສອງໄປໄລ່ຢາມສູດາຊິນະອັນອໍຊິຍາມາຊິບູວ່າຈັ່ງແລ້ວສູດາອະລົ້ມບໍ່ລົ້ມອະລົ້ມລົ້ມຄືສະບາລົ້ມຢາມສູດາຊິຄິດຕານောက်ສົກໄປໄລ່ຢາບາມາຜິດບູပြတ်သားမှုတွေလိုတယ်။အဲသူတို့ပြောနေသလိုရွေးကောက်ပွဲရွေးကောက်ပွဲရွေးကောက်ပွဲကအဖြေလည်းမဟုတ်ဘူး။ရွေးကောက်ပွဲနဲ့တမန်ဒီလွတ်တော်တရက်နဲ့အစိုးရတရက်တက်ပေါ်လာရင်ပို့ပြီးတော့လောကကံအောင်ခါအောင်မယ်။နော်အခုလက်ရှိအခြေအနေတက်ပို့ပြီးဆိုးမယ်။ဤလိုနိုင်လို့နိုင်ငံရေးထွက်ပေါက်ရသွားရင်အကြောင်းမဟုတ်ဘူး။အေးအဲ့လိုမျိုးမရဘူးဟဲ့ဆိုရှင်လက်ရှိအခြေအနေတက်လောကကံရခတ်ပြီးတော့တပုံဒီတေချာပေါက်မြန်မာနိုင်ငံကိုတူတော်တည်နော်အဲကျွန်တော်ပြောရမယ်ဆိုရင်မွေးကောကကြာသွားပြီလို့တော့ပြောရမှာပါဟာကြာသွားပါပြီကဲနော်ဝင်ခံလိုက်ပြီနော်ဘလောက်ပဲညင်းညင်းအဲ့ဒီတော့ကြောင့်မလို့ဒီမျိုးတွေအလုံးပြန်သိမ့်မှုဆိုလို့ရှိရင်တော့တည်တည်ချာချာပြန်ပြီးတော့ခေါင်းဆောင်အနေနဲ့အခုရွေးကောက်ပွဲနဲ့ဒီတမရရာဓုနဲ့နော်လက်တွေ့လောကမှာကျင်လဲဖို့အရန်ကိုလိုအပ်နေပါဘူးလက်တွေ့ဆန်ဖို့အရန်ကိုလိုအပ်နေပါဘူးအခုချိန်မှာသူဒီလက်တွေ့မဆန်ပါဘူးသူစိတ်ကူးရင်ကဘာထဲမှာပဲသူပြောနေတာသွားတွေ့ရပါလေဗျာနော်ခောက်ပြီးအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ကဲနောက်ထပ်ဘောမပူတူရလဲဗောနော်ဘာတွေပြောထားလဲတစ်ချက်တော့နားထောင်ကြည့်လောက်နော်တို့ကောအဲ့ဒီဒီဖြစ်တယ်ဈာဖတ်တယ်ကိုတိုက်ခိုက်ဖို့နှိမ်နှင်းဖို့တာဝန်ရှိတယ်နိုင်ငံတော်ရဲ့တက်မတော်အနေနဲ့လက်ရှိမှာဆိုလို့ရှိရင်ပို့ပြီးတော့တာဝန်ရှိတယ်ဘာကြောင့်လဲတက်မတော်ကာကွယ်ရေးဦးစီးချုပ်ကလည်းပဲသူပဲနိုင်ငံတော်ကမန္တရကလည်းသူပဲဆိုတော့တာဝန်ကပို့ပြီးတော့ဖို့ရှိတယ်အကြက်ကအကြက်ပြပီးသားသားလှုပ်ဆောင်တာကိုအစိုးရကအစိုးရပြပီးသားသားမကာကွယ်နိုင်ဘူးတက်မတော်ကတက်မတော်ပြပီးသားသားမကာကွယ်နိုင်ဘူးဆိုရင်တမိုင်းတရခန်ရာဇဝင်ရိုင်းနဲ့တမိုင်းတရခန်ဟာလိုင်းရှိနာဆာကဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်တက်မတော်ကာကွယ်ရေးဦးစီးချုပ်နိုင်ငံတော်သမ္မတကြီးဖြစ်ပါလိမ့်မယ်ဘုံသူတွေဘုံပုတ်တွေလည်းအများကြီးကြက်ဖက်ကကြက်ဖက်ပြပီးသားသားကြက်ဖက်လို့ကိုလုံးမယ်အဲ့ဒီလုံးတဲ့ကြက်ဖက်ကိုကိုကထိရောက်စွာမနိုင်နိုင်ဘူးဆိုရင်မြအူကကိုယ့်ဘက်ကိုပြန်လှည့်ပြီးရာဇဝင်ရိုင်းတဲ့တမိုင်းတရခံဖြစ်ပါတယ်။ဒါဆိုရင်ရိုင်းနေပြီနော်။တက်မတော်တမိုင်းရိုင်းပါလိမ့်မယ်။ကျွန်တော်တို့တက်မတော်ရိုင်းသွားပြီ။ရိုင်းတာမလို့ချက်ပါဘူး။ကဲဒါကတော့ဘောမပူတူရဲ့စကားသံလေးဖြစ်ပါတယ်နော်။ဘက်ဘက်ကြီးကိုစော်ထားတာတော်တော်လေးကိုအားရပါတယ်နော်။ရာဓုသုံးခုယူထားပြီးတော့နော်ဘာမှမလုပ်နိုင်တာ။အားလုံးလည်းတိကုန်ပြီနော်။ဟုတ်ပြီနောက်ဆုံးမှာတော့နော်ဒီသူအားထားရတဲ့ပြည်ခိုင်ပြည်ပါတီကမသူ့ကိုပြန်ပြီးတော့အနိုင်ကျင့်လို့နော်။អော်နေတဲ့ငဆိုင်ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လိုက်နော်။ငါအိမ်ပေါ်မှာဟာလားအိမ်ပေါ်တော့ရဖြစ်ပြီးစခန်းမုန်းနဲ့ပေါင်းပြီးတော့ဂျဲနဲ့ပေါင်းပြီးလောက်လာတော့သူတို့ဘာဖြစ်ဘာမဖြစ်ဘူးဟဲ့ငါလောက်ပါကြာလောက်သမားတွေနေတဲ့အိမ်ရှိမှာတနပ်ပြစ်တယ်ပါးကိုရိုက်ကန်တယ်ဘာဖြစ်လဲအဲအခုငါလောက်ပါကြာလောက်သမားတွေတရားစွဲတယ်လီပဲမင်းတို့တိုင်းပြည်မှာမအေးလို့တွေရောငါလောကငါယုံကြည်ရှိနေမှာမဟုတ်ဘူးမကောင်းတဲ့ကောင်းတွေပြောတာငါလုံးမသားတွေဒါမဲ့ငါတိုင်းပြည်ကိုငါသစ္စာရှိရမယ်။ကဲပေါ်မလာမပြီးသေးဘူး။ငါတိုင်းပြည်ငါလူမျိုးကိုငါသစ္စာရှိရမယ်။ငါတိုင်းပြည်ငါလူမျိုးအတွက်ငါတို့အသက်ဆုံးရမယ်ကွာ။လီအဲ့ဒါပဲ။မင်းတို့အဲ့လိုဖြစ်ကြ။အဲ့လိုဖြစ်အောင်ဒေါ်အောင်ဆန်းစုကြည်ထွက်ပြောပေး။ဘုဇုံမှုကြီးမင်းအောင်လည်းအဲ့လိုထွက်ပြောပေး။ဒီနေ့ရောက်ထွက်ပြောပေးမှရပါ။ထွက်ပြောကြလေ။အခုပြည်သူတွေရဲ့စိတ်ဓာတ်ကပျက်စီးနေကုန်ပြီ။အဲ့ဒါအမျိုးသားလွတ်တော်ကိုယ်စားလှယ်ကြီးနော်ပြည်ခိုင်ပြိုးပါတီခရိုင်လူကြီးအရင်ကမဟုတ်ဘူး2010ကကျွန်တော်ပြောလိုက်မှလူကြီးတွေကသူ့ခေါ်သုံးကြည့်တာခင်ဗျအဲ့လိုပြည်ခိုင်ပြိုးမှာအခွင့်အရေးသမားတွေအများကြီးကျွန်တော်ဟိုနေ့ကပြောတာအခွင့်အရေးရလို့ဟုတ်လားလွတ်တော်ကိုယ်စားလှယ်ရမယ်ဆိုလို့ပြည်ခိုင်ပြိုးတွေဝင်သွားတာအခွင့်အရေးသမားတွေများတယ်တမတော်ထောက်ခံသွားတာ
လီးပဲအဲ့လိုကောင်မျိုးတွေနဲ့မင်းတို့သာယာနေကြလီးပဲမင်းတို့ပြေခံပြောမှအဲ့လိုငါ့အကိုလိုကောင်မျိုးတွေအများကြီးရှိတယ်မိမေစပါးတွေနားလဲလားချမ်းနော်ဒီအဲ့ဒါကြောင့်မင်းတို့ပြေခံပြောပါဒီဘတော့နိုင်မလဲလီးလည်းမနိုင်ဘူးနိုင်ရင်လည်းမတရားနိုင်တာပဲဖြစ်မယ်မင်းတို့တပါတီရဲ့ပြိုင်မှာပဲမင်းတို့နိုင်ပါအဲ့ဒီရှိနေသေးတယ်မင်းတို့မနိုင်ဘူးလီးတယ်မိမေစပါးအဲ့လိုကောင်မျိုးတွေမင်းတို့ခေါ်လားလီးတေချာမဆန်းစစ်ဘူးအော်ဖြစ်လာတော့မင်းတို့ပြည်ခံပြောပါတီဝိတ်နဲ့လီငါတို့ပြည်သူတွေကိုလိုက်ရှောက်အောင်နိုင်ကြည့်နေလီရရမယ်မိမေစပါတယ်โอเคဒါတော့ငစားရပြီလို့ဖြစ်ပါတယ်เนาะအသက်ရွယ်နေမလိုက်တော်တော်ရိုင်းဆိုင်တာတွေ့ရတယ်ပေါ့เนาะအဲ့တော့ဘာဖြစ်ပြောဖို့မှာတော့ဘောမရွက်ကွက်မှာတော့တော်တော်လောင်နေတာတွေ့ရပါတယ်เนาะအဲ့တော့လာရှုနဲ့မိုးကိုကတော့အကြသွားပြီပေါ့နော်သတင်းတွေကလည်းအလုံးပြတ်နေပြီနိုင်ငံတကာသတင်းတွေမှာလည်းပေါ်ပြနေပေါ့နော်ဒါပေမဲ့ဒီမြောက်မြန်မာမှာတော့ခုချိန်ကြီးညင်းနှုံးပဲပေါ့နော်ဒါပေမဲ့ဒီဗီဒီယိုထဲမှာတော့ထူးထူးဆန်းဆန်းပေါ့နော်ပြောင်းကြီးကတော့ဝင်ခံလိုက်ပေါ့နော်မိုးကုတ်ကြသွားတယ်ဆိုတဲ့အကြောင်းဟုတ်ကဲ့ဒါကတော့ဘောမရရဲ့ဗီဒီယိုလေးပဲဖြစ်ပါတယ်နော်အဆအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်နေ့လည်ကြမှာကျွန်တော်တို့ရဲ့သတင်းစပုတ်နဲ့ပြန်တွေ့ကြမှာနော်